Hello မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်တင်ဇော်ရဲ့တပတ်စာတဲရိုဘီနေဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe နေရလေးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတင်ခ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးဟိန်းနေဆောင်ရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တေရော့နမိတ်ကတော့တဆေဆိုတဲ့နမိတ်ဖြစ်ပါတယ်နော်တဆေကပ်ပေါ့တဆေဆိုတဲ့နမိတ်ဖြစ်ပါတယ်ဒီထဲမှာဆိုရင်တော့လင်းတို့တောင်ပန်ကြီးနဲ့တဆေကြီးတကောင်ပေါ့နော်လက်ဘက်ကမီးတို့ကိုခြိုင်းထားတယ်လက်တစ်ဖက်ကတော့လဝိုင်းဖြန့်နေတဲ့အောက်မှာယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်နဲ့တန်ကြိုးတွေနဲ့ခတ်ထားတဲ့တင်ကြတာနမိတ်ဖြစ်ပါတယ်။ဒါတနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲရော့နမိတ်ကတဆေဆိုတဲ့ကတ်ကြပါတယ်။တဆေဆိုတဲ့အဓိပ္ပာယ်ကတော့မာယာတဆေဆိုတဲ့အဓိပ္ပာယ်ကအနှောက်အယှက်ကြုံတတ်တယ်။တဆေဆိုတာလှည့်သားခံရတယ်ပေါ့နော်။နောက်တဆေကတ်ကအဓိပ္ပာယ်ကအမှောင့်ပယောကပူးကတ်ခြင်းလို့အဓိပ္ပာယ်ဖွင့်တဲ့တင်ကြတာနမိတ်ဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအားတဲ့ဒီကာလမှာတနင်္ဂနွေသားသမီးတွေကဒီကာလမှာမကောင်းမှုတွေကိုဇက်တိုက်ကျူးလွန်မိတတ်တယ်ပေါ့နော်မကောင်းမှုတွေကိုဇက်တိုက်ကျူးလွန်မိတတ်တယ်စိတ်ပါသည်ဖြစ်စေစိတ်မပါသည်ဖြစ်စေမကောင်းမှန်းသိသိနဲ့ပေါ့နော်မကောင်းနိုင်ကိုမကောင်းမှန်းသိသိနဲ့ဇက်တိုက်ကျူးလွန်မိတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်တဆေ6တည်းသာရုပ်တရက်6တာပေါ့ရုပ်တရက်6လှန့်နဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့ဒီအချိန်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်ဖြစ်တဲ့အဖြစ်အပျက်တွေတော်တော်များများသည်တဲ့ရုပ်တရက်အစီအစဉ်မရှိကောက်ကန်ငင်ကထပြီးတော့ဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။လက်ရှိအလုပ်ကနေတခြားလူကိုပြောင်းရတာတို့လက်ရှိနေနေတဲ့အိမ်ကနေပြီးတော့တခြားအိမ်ကိုပြောင်းရွှေ့ရတာတို့အဲ့လိုမျိုးအပြောင်းရွှေ့ကိစ္စတွေရုပ်တရက်ပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့ဒီအပြောင်းရွှေ့တွေရတဲ့ကောင်းတဲ့အပြောင်းရွှေ့တော့မဟုတ်ဘူး။အစီအစဉ်မရှိဘဲနဲ့ရုပ်တရက်ထပြီးတော့ကောက်ကန်ငင်ကပြောင်းရွှေ့ရတာမျိုးတွေကြုံရတတ်တယ်။နောက်တစ်ခုကတနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအိမ်တော်တွေတွေပဲဖြစ်ဖြစ်အပျော်လူပျော်တွေပဲဖြစ်ဖြစ်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်အနှောက်အယှက်ပေါ်တတ်တယ်အဲ့ဒီအနှောက်အယှက်ကတော့ယောက်ျားလေးဆိုရင်မိန်းကလေးအနှောက်အယှက်ပေါ်တတ်တယ်မိန်းကလေးဆိုရင်ယောက်ျားလေးအနှောက်အယှက်ပေါ်ပေါက်တတ်တယ်အဲ့တော့တဆေတဲ့နမိတ်မှာဒီမှာယောက်ျားနဲ့မိန်းမနဲ့တန်ကြိုးတွေနဲ့ထူးခတ်ထားတဲ့ချုံနှောင်ထားတဲ့ဖန်းစီထားတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့မကောင်းတဲ့မိန်းမမကောင်းတဲ့ယောက်ျားအနှောက်အယှက်ကြုံပြီးသွားရင်ဖြတ်ဖို့ခက်တတ်တယ်ဂုံသိက်ကညှိုးနှွမ်းတတ်တယ်အဆင်မပြေဖြစ်တတ်တယ်ဒါကြောင့်မလို့ကိုယ်ကိုယ်ကလည်းပဲตาရနေမိတတ်တာကိုအထူးသတိထားဖို့လိုအပ်ပါတယ်နော်အော်ဒီကလာမှာတဆေကတ်ကြတဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးတော့ချင်းငါတာတို့ငွေကြေးနဲ့ပတ်သက်ပြီးတော့အာမခံပေးတာတို့လုံးဝအကျိုးမပေးတဲ့အချိန်ကာလဖြစ်ပါတယ်။ကိုကပတ်စံချီးထားတဲ့ကိစ္စတွေဆိုရင်လွယ်လွယ်ကူကူနဲ့တောင်းမရဖြစ်တတ်တယ်။အာမခံထားတဲ့ကိစ္စဆိုရင်လည်းပဲကိုအာမခံထားတဲ့လူရဲ့လိန်ညာတာတို့လှည့်သားတာတွေကြောင့်ကို့မှာငွေကြေးနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်။ဒုက္ခရောက်တတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်။ဒါမှမဟုတ်တနင်္ဂနွေသားသမီးတွေဟာဒီကလာမှာငြိမ်ငြိမ်နေတဲ့အချိန်ကာလဖြစ်ပါတယ်။အလုပ်ပြောင်းတာတို့နေရာပြောင်းတာတို့လောလောဆယ်မကောင်းသေးဘူးလို့ညွန်ပြပါတယ်အဲ့တော့အပြောင်းရွှေ့တွေအပြောင်းလဲတွေဆိုရင်လည်းပဲဒီကာလမှာဆိုရင်တော့မလုပ်တင်သေးဘူးလက်ရှိအလုပ်မှာပဲငြိမ်ငြိမ်နေသင့်တယ်အထက်လူကြီးနဲ့ဆရာသမားနဲ့အဆင်မပြေဖြစ်တတ်ပါတယ်နော်တဆေသွားကတော့တဆေကြီးတကောင်ဖန်းစည်းတဲ့နမိတ်ဖြစ်တဲ့အတွက်အထက်လူကြီးနဲ့အဆင်မပြေဖြစ်တတ်တယ်ကိုယ့်ရဲ့အကြီးအကဲကြောင့်ကိုယ့်ပြဿနာရှာတာတွေကြုံတွေ့ရတတ်တယ်ငွေကြေးချင်းငါပြီးတော့အာမခံပြီးတော့ပြန်တောင်းမရတဲ့အဖြစ်အပျက်မျိုးတွေကြုံတွေ့ရတတ်တယ်နောက်ယောက်ျားလေးဆိုရင်မိန်းကလေးအနှောက်အယှက်တွေကြုံတတ်တယ်မိန်းကလေးဆိုရင်ယောက်ျားလေးအနှောက်အယှက်ကြုံပြီးတော့ပူပန်သောကတွေစိတ်ညစ်စရာတွေရှေ့တိုးရခက်နောက်ဆုတ်ရခက်တဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့ဒီကာလမှာငယ်ရွယ်သူတွေရဲ့အခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ဂျားလူအနှောက်အယှက်ပေါ်တတ်ပါတယ်ဂျားလူကြောင့်အဆင်ပြေနေတဲ့အိမ်တော်ရင်းတွေအဆင်မပြေဖြစ်တတ်တယ်အဆင်ပြေနေတဲ့အခြေအိမ်တွေအဆင်မပြေဖြစ်တတ်တယ်အဲ့တော့ဒီကတော့မှာတနင်္ဂနွေသားသမီးတွေအတွက်လိုအပ်တာကဘာလဲဆိုတော့ရိုးသားခြင်းနဲ့စင်ကြယ်ခြင်းဖြစ်ပါတယ်အဲ့တော့ဘဝကိုဒီကတော့မှာကိုယ်ကိုယ်တိုင်ကလည်းပဲမရိုးသားမှုတွေနဲ့တစ်ခုပြီးတစ်ခုဇက်တိုက်ကြုံတွေ့ရတတ်တယ်အနှောက်အယှက်တွေဇက်တိုက်ကြုံတွေ့ရတတ်တယ်အဲ့တော့ကိုယ်ကိုယ်တိုင်ကတော့မှပဲเนาะသူတစ်ပါးကိုကမရိုးသားတဲ့မရိုးသားမှုတွေနဲ့ဆက်ဆံမိတတ်တယ်ပေါ့เนาะဒါတနင်္ဂနွေသားသမီးတွေအတွက်ကြုံနိုင်တဲ့တဲတော်နမိတ်ကံတရားကိုညွှန်ပြပေးခြင်းဖြစ်ပါတယ်အဲ့တော့ကျမ်းမာရေးညံ့နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်တဲ့မကောင်းတဲ့အနှောက်အယှက်တွေပေါ်တတ်တယ်အောင်လန်းတိုက်ဆုံးတိုက်အဲ့လိုမျိုးအတိုက်အခိုက်တွေအနှောက်အယှက်တွေဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ယောဂတရားစေတရားကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တဲရော့နမိတ်အရဆိုရင်ဒီကာလမှာကိုယ်ကိုယ်တိုင်ကလည်းရိုးသားပါ
ကိုကိုရိုင်းအားစင်ကြယ်ပါကိုကိုရိုင်းအားပြုစင်ပါเนาะဒီကလာမှာကိုကိုလာပြီးတော့လိန်နာတို့ကိုကိုလာပြီးတော့ညာနာတို့အဲ့လိုမျိုးတွေလည်းဂယုစိုက်တဲ့အချိန်ကာလဖြစ်ပါတယ်เนาะဒါတနင်္ဂနွေသားသမီးများအတွက်ကြာလာတဲ့တဲတော်နမိတ်ကိုဖတ်ကြားပေးတာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကလာမှာကျွန်တော်တို့ကံသာတာယအကျိုးပေးတဲ့အယောင်ကတော့အနဲ့ယောင်နဲ့အဝါယောင်နဲ့အကျိုးပေးပါတယ်အဲ့တော့ကိုကအကြောင်းသိငံကိစ္စရှိတဲ့ကတနင်္ဂနွေသားသမီးတွေဟာအနဲ့ရောင်လေးတွေအဝါရောင်လေးတွေဝတ်သွားပါဆောင်းသွားပါကံသမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ9ဆ9အစုံနံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနွားနို့နွားနို့ပေါ့နော်နွားနို့တဖန်ခွက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်ဒါတော့တနင်္ဂနွေသားသမီးများတပတ်တာကာလမှာတွေ့ကြောမဲ့ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်တစေကတ်ကြပါတယ်အပြောင်းရွှေ့တွေမလုပ်ပါနဲ့ကျမရဲ့အထုကယူဆိုင်ပါယောက်ျားနှောက်ရက်မိန်းမနှောက်ရက်တွေအထုသတိထားတဲ့နဲ့ကိုကိုရိုင်းကตายပြီးတော့နွန်ထဲမှာနှစ်သွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်ဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ဖန်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့တနင်္လာသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ The Star တဲ့ Star ဆိုတော့ဒူဝင်ကျဲနမိတ်ဖြစ်ပါတယ်နော်ဒူဝင်ကျဲတဲ့ဒါတနင်္လာသားသမီးတွေအတွက်ထွက်ပေါ်လာတဲ့ကြလာတဲ့တဲတော်နမိတ်ဖြစ်ပါတယ်ဒီနမိတ်ဘန်းမှာဆိုရင်တော့ခုနှစ်စင်ကျဲပေါ့နော်ခုနှစ်စင်ကျဲကြီးကလင်းလက်နေတယ်ဒီထဲမှာတော့အင်မတန်မှထွန်းလင်းတောက်ပါတဲ့အဝါရောင်လူဝင်ကျဲသင်္ကေတနမိတ်ကြီးရှိပါတယ်အဲ့တော့ဒီထဲမှာရှိတဲ့တဲတော်နမိတ်မှာဆိုရင်တော့ကဘာမြေကိုရေတွေသွန်လောင်းနေတယ်ကဘာမြေဟာစိမ့်လန်းဆိုပြေးနေတယ်ဒီမှာဆိုရင်တော့ငှက်ကလေးတစ်ကောင်ရှိတယ်ပေါ့အဲ့တော့တဲနာသားသမီးတွေတော့ကြလာတဲ့တဲတော်နမိတ်က The Star တဲ့ Star ဆိုတော့ထွန်းလင်းခြင်းနဲ့တောက်ပါခြင်းနဲ့ပွင့်လန်းခြင်းနဲ့အောင်မြင်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေအတွက်ဒီကာလမှာကံသာတာရဆိုရင်ကံသာတာအင်မတန်ကောင်းတဲ့အချိန်ကာလဖြစ်တတ်တယ်။နော်ထွန်းလင်းတောက်ပါခြင်းနမိတ်ဖြစ်တဲ့အတွက်မိမိတို့ရဲ့စီးပွားရေးတွေမိမိတို့ရဲ့လုပ်ငန်းဆောင်တာတွေမိမိတို့ရဲ့အကြံစီတွေတိတိတသာသာတိုးတက်ခြင်းတိတိတသာသာကံကောင်းခြင်းတိတိတသာအောင်မြင်မဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဒီကာလမှာကဘာမြေကိုရေတွေသွန်လောင်းတဲ့နမိတ်ဖြစ်တဲ့အတွက်လက်ရှိမိမိလောက်ကင်နေတဲ့စီးပွားရေးကိုတိုးချဲ့ရတတ်တယ်။လက်ရှိလောက်ကင်နေတဲ့လုပ်ငန်းဆောင်တာတွေကိုပေါ့နော်အင်တိုင်းအားတိုင်းတိုးချဲ့ပြီးတော့ဆောင်ရွက်ရတဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေ၊ပြည်ပနိုင်ငံသားတွေနဲ့ export import ပစ္စည်းအပို့အယူလုပ်နေတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နောက်တစ်ခုကဒီကာလမှာဆိုရင်တော့အဓိကတော့ရဝေးရနေပြီးတော့သတင်းစကားကြားရတတ်တယ်ပေါ့နော်။ရဝေးရနေပြီးတော့သတင်းစကားကြားရတတ်တယ်။ကောင်းမွန်တဲ့သတင်းစကားတွေကြားရတတ်တယ်။ကိုယ်ကိုယ်တိုင်ကလည်းပဲရဝေးနဲ့ပတ်သက်ပြီးတော့ဆက်သွယ်ချိတ်ဆက်လုပ်ကိုင်တဲ့ကိစ္စတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်ဒူဝင်ကျဲဆိုတဲ့နမိတ်ပေါ့နော် Star သင်္ကေတရဲ့နမိတ်ရဆိုရင်တော့ဒီကာလမှာတန်တင်းလာသားသမီးတွေအတွက်အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဆိုရင်တော့အတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဇာပေနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်တတ်တယ်။အမှုပညာနဲ့ပတ်သက်တဲ့ကိစ္စတွေမှာအတူတူကြကြအောင်မြင်မှုရတတ်တယ်။ပြီးတော့လုပ်ငန်းဆောင်တာတွေမှာစူးစမ်းလုပ်ကင်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်။ဟုတ်ချပါလား။အဲ့တော့တနင်္လာသားသမီးတွေအတွက်စီးပွားရေးနဲ့ပတ်သက်ရင်အင်မတန်ကောင်းတဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတဲ့အချိန်ကာလဖြစ်တယ်။ငွေကြေးဥစ္စာတနာတွေပေါ်များကြွယ်ဝတတ်တဲ့အချိန်ကာလဖြစ်တယ်။တခုတော့သတိထားရတာပေါ့နော်တနင်္လာသားသမီးတွေအတွက်တဲတော်နမိတ်ရဆိုရင်သူကငွေတွေကိုသွန်လောင်းနေတယ်ရေတွေကိုသွန်လောင်းနေတဲ့နမိတ်ဖြစ်တဲ့အတွက်တဲ့ကို့မှာရှိတဲ့ငွေကြေးတွေကိုပေါ့နော်ရုပ်တရက်ငွေကုန်ကြီးကြတွေများတတ်တယ်ပေါ့မကောင်းတဲ့မကောင်းတာအဖြစ်ပြက်ကြောင်းငွေကုန်တာမျိုးတော့မဟုတ်ဘူး။ဒါပေမဲ့အလိုလိုနေနေလို့ပဲငွေကုန်ကြီးကြတွေများတတ်တယ်ငွေကြေးအသုံးဆွဲတွေများတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တင်းနာသားသမီးတွေကငွေကုန်ကြီးကြလေးတွေတော့အထူးဂယုစိုက်တဲ့အချိန်ကာလဖြစ်ပါတယ်စီးပွားရေးနဲ့ပတ်သက်ရင်တော့အင်တိုင်းအားတိုင်းကောင်းတယ်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်အင်တိုင်းအားတိုင်းလုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကရေတွေသွန်လောင်းတဲ့နမိတ်ဖြစ်တဲ့အတွက်လုပ်ငန်းအပြောင်းအလဲတွေအပြောင်းရွှေ့တွေအကျိုးပေးတတ်ပါတယ်အဲ့တော့လက်ရှိလုပ်နေတဲ့လုပ်ငန်းနေပြီးတော့တခြားလုပ်ကိုပြောင်းရွှေ့တာလက်ရှိဌာနနေပြီးတော့တခြားဌာနကိုပြောင်းရွှေ့တာအဲ့လိုမျိုးပေါ့နော်တနင်္လာသားသမီးတွေအပြောင်းလဲလုပ်ဖို့အတွက်ရည်ရွယ်ချက်ရှိတယ်စိတ်ကူးရှိတယ်ဆိုရင်တူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်နိုင်ငံသားနဲ့ပတ်သက်တဲ့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်နိုင်တယ်။စိုက်ပျိုးရေးလုပ်ငန်းလိုအားမျိုးတွေပေါ့နော်။စိုက်ပျိုးရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုရင်တူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ The Star တဲ့။အဲ့တော့ငွေကုန်ကြီးကြများတတ်တဲ့အချိန်ကာလလေးတစ်ခုကိုတော့အထူးသတိထားပါနော်။အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။တနင်္လာသားသမီးတွေရဲ့အခြေအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာကတော့ The Star တဲ့ Star ဆိုတော့ကောင်းတယ်ပေါ့နော်အနှောက်အယှက်တွေကင်းသွားမယ်အချိန်ကာလဖြစ်တယ်အနှောက်အယှက်တွေကင်းသွားမယ်အ
အဲ့တော့ကိုယ့်ရဲ့အိမ်အောင်ရေးမှာကိုယ့်ရဲ့အခြေရေးမှာလက်တလောရှိနေတဲ့အနောက်ရက်တွေရှိနေတော့မှအဲ့ဒီအနောက်ရက်တွေကနေပြီးတော့ကင်းသွားတယ်ဝေးသွားတယ်အနောက်ရက်တွေကင်းသွားတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေနဲ့ပတ်သက်ရင်လည်းဒါကံတရာကောင်းတယ်ချစ်သူကြောင့်ကိုယ်မှာစိတ်ချမ်းသာရခြင်းချစ်သူကြောင့်ပျော်ရွှင်ရခြင်းเนาะချစ်သူကြောင့်ကိုယ့်ရဲ့နာမည်ကုန်သတင်းကြော်ကြားခြင်းကြော်စောခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်လုပ်ငန်းဆောင်တာတွေမှာတိုးတက်စီးပင်ပြန်ပွားတာမျိုးတွေကြုံတတ်တယ်လက်ရှိနေရာကနေတခြားနေရာကိုပြောင်းရွှေ့တာတို့ကောင်းသောအပြောင်းရွှေ့တွေအပြောင်းလဲတွေဖြစ်တတ်တယ်ရဝေးခရီးနဲ့ပတ်သက်ပြီးတော့အဆက်အသွယ်ကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒိဋ္ဌာသာသမီတွေအတွက်အကျိုးပေးတဲ့အရာအနေနဲ့အနီရောင်တို့အပြာရောင်တို့အကျိုးပေးပါမယ်နော်အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအနီရောင်လေးတွေအပြာရောင်လေးတွေဝတ်သွားပါစောင်းသွားပါတီတို့တာတို့ကံသမဲတို့တာတွေကိုဝါသနာပါတဲ့တိဋ္ဌာသာသမီတွေဟာတဲ့စာ6ဆုံးတို့6စာတဲ့ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံဒီစိတ်ခုနှစ်စိတ်ကလူပူဇော်ပြီးတော့ဆုတောင်းပါတနင်္လာသာသမီတွေကြုံတွေ့ရတဲ့အညံ့နေခိုက်တွေအားလုံးပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲဒါကတော့တနင်္လာသာသမီတွေအတွက်တဲတော်နမိတ်ဖတ်ကြားပေးထားခြင်းဖြစ်ပါတယ်။အဲ့တော့တနင်္လာသာသမီတွေအတွက်ကြားလာတဲ့တဲတော်နမိတ်ရဆိုရင်ဒီကာလမှာတနင်္လာသာသမီတွေကသူကဒီခန္ဓာကိုယ်မှာတဲတော်နမိတ်ရဆိုရင်ခန္ဓာကိုယ်တစ်ခုလုံးကိုအဝတ်တွေနဲ့ဖုံးလွှမ်းမထားဘဲနဲ့ပေါ့နော်။ဒါဝိလစ်စလစ်ပေါ့ဒါဝိလစ်စလစ်ပုံစံနဲ့တဲတော့မှာနမိတ်ပေါ်ပြထားတယ်ဒါဘာကိုညွန်ပြတာလဲဆိုတော့တဲ့ဘဝမှာဘာမှဖုံးဖို့မထားနဲ့တဲ့နော်လိန်နာတွေညာတာတွေမယိုးသားတာတွေအဲ့လိုမျိုးတင်းနာသားသမီးတွေကဖုံးဖို့မထားနဲ့ပေါ်တင်လို့ပေါ့နော်ပေါ်တင်လို့ပါအားတယ်နော်ဝုံဝင်လေးလေးလို့ပါအောင်မြင်မြင်လို့ပါတေချာပေါက်အစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကိုတေချာပေါက်ရရှိစေမှာဖြစ်ပါတယ်မြတ်စွာဘုရားကိုကံတရားအရာကံတရားကောင်းခြင်းနဲ့ဆိုရင်တော့အုံဒီစိတ်ခုနှစ်စိတ်ကတ်လူပူတော်ပြီးတော့ဆူတောင်းဖို့ဖြစ်ပါတယ်เนาะဒါကျွန်တော်တို့အင်္ဂါသာသမီများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်အင်္ဂါသာသမီတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဒင်္ဂါပြာ6ခုရဲ့သင်္ကေတနမိတ်ဖြစ်ပါတယ်เนาะဒါအင်္ဂါသာသမီများအတွက်နမိတ်ပါအင်္ဂါသာသမီတွေအတွက်ကြားလာတဲ့တဲတော်နမိတ်ကဒင်္ဂါပြာ6ခုရဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသာသမီတွေအတွက်ကြားလာတဲ့နမိတ်အရဆိုရင်တော့အင်္မာမချမ်းသာတဲ့ကြွယ်ဝတဲ့ပြူကြွယ်တူဟာတဲ့လက်တစ်ဘက်ကကျွန်တော်တို့ချိန်ငွေကိုကိုင်းထားတယ်လက်တစ်ဘက်ကကြတော့စင်ရတဲ့နိုင်ကြတဲ့လူတွေကိုငွေကြေးဥစ္စာဒဏ်တွေစွန့်ကျဲနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့အင်္ဂါသာသမီတွေအတွက်ဒီကာလမှာအလှူဒါနတွေအလှူရေဆက်လက်နဲ့မကွာဆိုသလိုပဲလှူဆောင်ရမယ့်အချိန်ကာလဖြစ်ပါတယ်အလှူကြီးတာတွေရောအလှူသေးတာတွေရောမကြာခဏပေါ့နော်စီစဉ်ထားတဲ့အလှူတွေရောစီစဉ်မထားတဲ့အလှူတွေရောရုပ်တည်ရဲ့ကောက်ကံငင်ကထားပြီးတော့ဆောင်ရွက်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အင်္ဂါသာသမီတွေကဒီကာလမှာအလှူရေဆက်လက်နဲ့မကွာလှူအပ်တတ်တယ်တန်းတတ်တယ်မကြာခဏအလှူတွေလှုပ်အပ်တတ်တယ်နော်သေးသေးလေးရတယ်အလှူပဲဒါနပဲအဲ့တော့အလှူဒါနတွေမကြာခဏဆောင်ရွက်တတ်တဲ့အချိန်ကာလဖြစ်တယ်နံပါတ်1ကငွေချင်းအပေးယူလုပ်ငန်းတွေနဲ့ပတ်သက်ရင်ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်အဲ့တော့ကိုကသူများကိုပတ်စံခြီတာတို့ငှားတာတို့အာမခံတဲ့ကိစ္စတွေနဲ့ပတ်သက်ရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ရကြရကြီးတဲ့ငွေတွေလည်းပဲချောချောမောမောရတတ်တဲ့အချိန်ကာလဖြစ်တယ်ဒီကာလမှာတဲတော်နမိတ်ရဆိုရင်တော့ကိုကသူတစ်ပါးစီမှာငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီတောင်းနေတဲ့ကိစ္စဆိုရင်ဟာပတ်စံကိုကပတ်စံရှာနေတယ်ဖွေးနေတယ်မိတ်ဆွေတွေအပေါင်းအသင်းတွေဆွေမျိုးသားချင်းတွေချီရငွေကြေးအကူအညီတောင်းနေတဲ့ကိစ္စဆိုရင်လွယ်လွယ်ကူကူရတတ်တယ်အဲ့တော့အကျွေးတွေတင်နေတဲ့အင်္ဂါသားသမီးတွေဆိုရင်လည်းအကျွေးတွေဒီကာလမှာဆက်နိုင်ခြင်းအကျွေးပေးနိုင်ခြင်းသူများကိုငွေကြေးနဲ့ပတ်သက်ပြီးတော့ပူပင်သောကတွေကင်းဝေးခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီကာလမှာကိုကပတ်စံရှာရင်လည်းလွယ်လွယ်ကူကူရတတ်တယ်ကိုကိုယ်တိုင်ကိုကသူတစ်ပါးကိုပတ်စံပေးမယ်ကမ်းမယ်ဆိုရင်လည်းပဲလွယ်လွယ်ကူကူပေးနိုင်ကမ်းနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်တဲတော့နမိတ်ရဆိုရင်တော့အင်္ဂါသားသမီးတွေကဒီကာလမှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုတဲ့ကိုတိုင်ကိုကြဆုံးဖြတ်ချက်ချမှတ်ရတတ်တဲ့အချိန်ကာလဖြစ်တယ်။အရေးကြီးတဲ့အဲ့ဒီဆုံးဖြတ်ချက်တွေကအရေးကြီးတယ်ဘဝနဲ့ရင်းပြီးတော့ဆုံးဖြတ်ပြီးတော့လုပ်ကံရမယ့်အချိန်ကာလမျိုးဖြစ်တယ်။ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ကမှန်သွားတတ်တယ်ပေါ့နော်ကောင်းသွားတတ်တယ်။ဒါအင်္ဂါသာသမီတွေအတွက်ဆုံးဖြတ်ချက်ချတဲ့နေရာမှာရဲရဲသာချပါ။ကာလကြာကြာထင်းကုန်နေတဲ့ကြံ့ကြာနေတဲ့အိမ်ရောင်းတာတို့ခြံရောင်းတာတို့ကားရောင်းတာတို့အဲ့လိုမျိုးအယောင်းဝယ်တွေပေါ့နော်ကြီးမားတဲ့အယောင်းဝယ်တွေပေါ့။ကိုကခြံခွက်တစ်ခွက်ရောင်းနေတယ်မြေခွက်တစ်ခွက်ရောင်းနေသာသဖြင့်အဲ့လိုအယောင်းဝယ်နဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ထူးထူးခြားခြားအောင်မြင်မှုရသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အင်္ဂါသာသမီးမိတ်ဆွေတွေထဲမှာကိုကအိမ်ရောင်းဖို့ကိစ္စ၊ခြံရောင်းဖို့ကိစ္စတွေစီစဉ်နေတယ်။အဲ့ဒီကိစ္စတွေအောင်မြင်မလားမအောင်မြင်လားဆိုရင်ဒေတာပေါင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီကောင်းတွေရတတ်တယ်။ကိုကိုယ်တိုင်လည်းပဲသူတစ်ပါးကိုကူညီဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီကတော့အင်္ဂါသာသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကိုပြောချင်တာကတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတိတိတသာအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒီကလာမှာကျွန်တော်တို့အင်္ဂါသာသမီးတွေငယ်ရွယ်သူတွေရဲ့အခြေအနေအောင်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လည်းပဲကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်စီကနေပြီးတော့
အကူအညီတွေဝင်လာတတ်ပါတယ်။ကိုချစ်သူကကိုအကူအညီပံ့ပိုးပေးတာတွေရတတ်တယ်။ကိုအိမ်အောင်ဘက်ကကိုအကူအညီပံ့ပိုးပေးတာမျိုးတွေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအတွက်အခြေရေးနဲ့ပတ်သက်တဲ့ကိစ္စ၊အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်သူကသတိထားမယ့်ကိစ္စဘာရှိလဲတဲ့။အဲ့ဒါတော့မတွန့်တုံနဲ့ပေါ့နော်။ကစီမနေနဲ့မတွန့်တုံနဲ့ဒီတိုင်းမှာသူကစွန်ကျဲနေတယ်ပေးကန်းနေတယ်နမိတ်အဲ့တော့အင်္ဂါသားသမီးတွေကဒီကာလမှာဘယ်လိုနေရမလဲဆိုရင်လှူပေါ့တန်းနိုင်တယ်လို့လှူပေါ့ခုမှတရားရှိတယ်တစ်ဆယ်လှူပေါ့စွန်ကျဲပေါ့လှူတဲ့အခါကျရင်လည်းပဲသူကဟောတကယ်ကိုဒုက္ခအခက်အခဲကြုံနေတဲ့လူတွေပေါ့နော်တကယ်ကိုဒုက္ခရောက်နေတဲ့လူတွေအဲသူတို့ရွေးပြီးတော့လှူပေါ့ဟောစာဝတ်နေရင်မပြေလည်တဲ့လူတွေကိုယ့်ဘဝဉာဏ်မှာကိုယ့်နေရာတိုင်းကင်းနေမှာကိုယ့်ဘဝဉာဏ်မှာကြီးလိုက်ပေါ့ကြီးလိုက်တဲ့အခါမှာအခက်အခဲကြုံနေတဲ့စာဝတ်နေရင်မပြေလည်တဲ့သူတွေအဲ့ဒါကိုပြန်ပြီးတော့ကူညီပံ့ပိုးပေးတဲ့အလှူမျိုးပေါ့နော်ဒါပရိဒအလှူမျိုးတွေကိုလုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်တဲ့အကျိုးပေးတဲ့အယောင်နေနဲ့အနီရောနီညိုရောအကျိုးပေးပါတယ်အဲ့တော့အကြောင်းတင်ခဲ့ကိစ္စရှိတဲ့ကအနီရောလေးတွေနီညိုရောလေးတွေဝတ်ပါစောင်းပါနောက်ထီတို့တာတို့ကန်သမဲတို့တာတွေဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေဟာတဲ့စာ၃စုံ၃စာတဲ့စုံဆိုတဲ့နံပါတ်ကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသမုစာ၃ခုကလူပူဇော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ဒါကျွန်တော်တို့အင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်တို့ဗုဒ္ဓဟူသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓဟူသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ဘုန်းတော်ကြီးတပားရဲ့တင်ကြရနမိတ်ဖြစ်ပါတယ်နော်ဘုန်းတော်ကြီးတင်ကြရနမိတ်ဒီနမိတ်ထဲမှာဆိုရင်တော့ဘုန်းတော်ကြီးကတဲ့လက်တစ်ဖက်ကကြိုင်းတံကိုကင်ထားတယ်လက်တစ်ဖက်ကလက်နှစ်ချောင်းကိုထောင်ထားတယ်အလယ်မှာဆိုရင်တော့ဒီကြီးလေးနှစ်ချောင်းရှိနေတယ်ပေါ့နော်ဒီမှာသူ ਈ တာဝကနှစ်ပါးရှိနေတဲ့တင်ကြရနမိတ်နဲ့ဒါဘုန်းတော်ကြီးတပားရဲ့တင်ကြရနမိတ်ဖြစ်ပါတယ်ဗုဒ္ဓဟူသားသမီးတွေအတွက်အဲ့တော့ဘုန်းတော်ကြီးနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စအထူးအပြင်အောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူသားသမီးတွေအတွက်ဒီကာလမှာပညာရေးကိစ္စတွေကြုံတတ်တယ်စာမျိုးဝါကိစ္စတွေကြုံမယ်နော်တင်းနှန်းတဲ့ရတာတွေကြုံမယ်အဲ့ဒီပညာရေးနဲ့ပတ်သက်တဲ့ကိစ္စစာမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတင်းနှန်းတဲ့ရတဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပညာတစ်ခုကိုတင်မယ်လို့စိတ်ကူးနေတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်တင်းတင်တာပေါ့တင်းနှန်းတတ်မယ်လို့ရည်ရွယ်ထားတဲ့ဗုဒ္ဓဟူသားသမီးတွေဆိုရင်တင်းနှန်းတက်တင်တာပေါ့ပညာပညာရေးနဲ့ပတ်သက်တော့သိတာပေါ့ကောင်းတယ်နောက်ဖုံးတော်ကြီးနမိတ်ဖြစ်တဲ့အတွက်ဒီကာလမှာကျွန်တော်တို့ဒီဗုဒ္ဓဟူသားသမီးတွေကတပည့်တပန်းလက်အောင်ငယ်သားကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်ပါတယ်အဲ့တော့အလောသမားတွေမမြဲဘူးလားရဲသွားတတ်တယ်ပေါ့နော်အလုံသမားတွေလိုအပ်နေသလားလိုအပ်နေတဲ့အလုံသမားတွေပြန်ပြီးတော့ဝင်ရောက်လာတာမျိုးတွေဖြစ်တတ်တယ်အလုံသမားနဲ့ပတ်သက်ပြီးတော့ကံစားတာတိတိတသာကောင်းမွန်တတ်တဲ့အချိန်ကာလဖြစ်တယ်နောက်သူ့ရဲ့တဲတော်နမိတ်ရာကျတော့ဘုန်းတော်ကြီးနမိတ်ထဲမှာဘုန်းကြီးဆိုတဲ့နမိတ်ထဲမှာဘာပါလဲဆိုတော့ဂိုရင်ကီဆိုတာဂိုရင်ကီဆိုတာရွှေတော်နှစ်ချောင်းပါလာပေါ့နော်သူ့ရဲ့ထူးခြားချက်ကရွှေတော်နှစ်ချောင်းပါတယ်ဒီအလယ်လေးမှာပါလာပေါ့နော်ရွှေတော်လေးနှစ်ချောင်းပါတယ်သူကအတော့ဆိုတာကတော့ပိတ်ဆို့နေတဲ့အရာတွေကိုဖွင့်လှစ်တဲ့တင်ကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိတ်ဆွေဗုဒ္ဓဟူသားသမီးတွေမှာစီးပွားရေးနဲ့ပတ်သက်ပြီးတော့ပိတ်ဆို့နေရကနေပြီးတော့ရုပ်တရက်အကူအညီရပြီးတော့အောင်မြင်ပွင့်လန်းသွားတာမျိုးတွေဖြစ်တတ်တယ်။ဟာကာလကြာကြာထင်းကုန်နေတဲ့ကြံ့ကြာနေတဲ့ကိစ္စတွေဒီကာလလေးတည်းရောက်မှရုပ်တရက်ပေါက်မြောက်ပြီးတော့အောင်မြင်သွားတာမျိုးတွေဖြစ်တတ်တယ်။အဆင်မပြေဘဲနဲ့အဆင်ပြေသွားတာမျိုးတွေဖြစ်တတ်တယ်ပေါ့နော်။အဲ့တော့သူ့နမိတ်ကဂိုရင်ကီဂိုရင်ကီဆိုတာရွှေတော့ရွှေတော့ဖြစ်တဲ့အတွက်ကို့မှာကြုံတွေ့နေရတဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့အခက်အခဲတွေစီးပွားရေးနဲ့ပတ်သက်တဲ့အခက်အခဲတွေငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေလုပ်ငန်းဆောင်တာနဲ့ပတ်သက်တဲ့အခက်အခဲတွေကိုတဲ့ဒီကာလမှာကိုယ့်ရဲ့ဉာဏ်ပညာကိုယ့်အတွက်ကံကြမ္မာကောင်းခြင်းတွေပေါင်းစည်းပြီးတော့တိတိတသာအစဉ်ရုပ်တရက်ပြေသွားတာမျိုးတွေကြုံရတတ်တယ်တဲ့အင်မတန်ကောင်းပါအဲ့တော့ဗုဒ္ဓဟူသားသမီးတွေအတွက်ပညာရေးကံတာကောင်းတယ်သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကောင်းတယ်လက်အောက်ငယ်သားကိစ္စတွေကောင်းတယ်အထက်လူကြီးဆရာသမားတွေရဲ့ကုညီပံ့ပိုးပေးမှုကိုရရှိတတ်တယ်ဓာတုတော်တာတို့လသာတူတာတို့နေရာကောင်းရတာတို့နော်အလုပ်ကောင်းနေရာကောင်းတွေရရှိတာမျိုးတွေအဲ့ဒီတွေဗုဒ္ဓဟူသားသမီးတွေအတွက်ကောင်းတတ်ပါတယ်နော်အဲ့တော့ငယ်ရွယ်သူတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာဆိုရင်တော့ချစ်သူနှစ်ဦးလက်ထပ်ရခြင်းထိမ်းများရခြင်းမင်္ဂလာပြုရခြင်းတွေကြုံရတတ်တယ်နော်ချစ်သူနှစ်ဦးလက်ထပ်ထိမ်းများမင်္ဂလာပြုရတာမျိုးတွေကြုံရတတ်တယ်ဆဲသာကြောင်းလန်ကိစ္စမင်္ဂလာကိစ္စတွေအောင်မြင်မှုရတာမျိုးတွေကြုံရတတ်ပါတယ်နော်အဲ့တော့ဒီကားမှာဗုဒ္ဓဟူသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းနေနဲ့အဖြူရောင်အစိမ်းရောင်အကျိုးပေးပါတယ်အဲ့တော့အကြောင်းတင်ခဲ့ကိစ္စကြီးတဲ့ကအဖြူရောင်လေးတွေဝတ်သွားပါအစိမ်းရောင်လေးတွေဝတ်သွားပါတီထိုးတာတို့ကန်သမဲထိုးတာတို့ဝါသနာပါလေကျွန်တော်ရဲ့မိတ်ဆွေတွေနှစ်စာလေးစုံတို့လေးစာနှစ်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ရီခေါက်ဆွဲကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြောက်ပြီးတော့ကံကောင်းခြင်းတို့လက်ပွင့်ခြင်းတို့လက်ဆွင့်ခြင်းတွေအောင်မြင်ခြင်းတွေတေချာပေါင်းရရှိစေမှာဖြစ်ပါတယ်
တော့ဗုဒ္ဓဦးသားသမီးတွေဖုန်းတော်ကြီးနမိတ်ကြတယ်ဖုန်းတော်ကြီးနမိတ်ကြတော့ဘယ်လိုလုပ်ရမလဲဆိုရင်ဘာသာရေးများများလုပ်ပေးပါဘာသာရေးတွေများများလုပ်ပေးပါနော်စိတ်ကိုဖြူအောင်ထားပါဘာသာရေးများများလုပ်ပါအခက်အခဲတွေဟာဒီကာလမှာသိသိသာသာပြေလည်သွားဖို့ရှိပါတယ်နော်ဂျာလာဗုဒ္ဓသမီးတွေအတွက်ကြာလာတဲ့တေတော်နမိတ်ကတော့ဒင်္ဂါဗျာရဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒိန်တိုက်တဲ့ကနေထွက်လာတဲ့လက်တစ်ဖက်ကနေပြီးတော့အောင်မြင်မှုကိုယ်သားပြုတဲ့ဒင်္ဂါဗျာကိုကန့်ပေးတဲ့တင်ကြတာနမိတ်ဖြစ်တယ်အောက်မှာဆိုရင်တော့ပန်းကြံလေးရှိတယ်ပေါ့နော်ဒီအောက်မှာမုတ်ဥပောက်လေးရှိတယ်ဒီမှာလမ်းလေးတစ်ခုရှိတယ်ပေါ့နော်အဲ့တော့ဒီနမိတ်ကတော့အင်မတန်ကောင်းပါတယ်အသစ်ပေါ်ပေါက်လာတော့အောင်မြင်မှုလို့အဓိပ္ပာယ်ရပါတယ်အသစ်ပေါ်ပေါက်လာတဲ့အောင်မြင်မှုဆိုတဲ့အဓိပ္ပာယ်ရှိတယ်ဒါကြောင့်ကဲဂျာလာပလေးသားသမီးတွေအားတဲ့အလုတ်အစ်အကိုင်အစ်နေရာအစ်ပတ်ဝန်းကျင်အစ်တွေပေါ်ပေါက်တတ်ပါတယ်အဲ့တော့အစ်တွေအားတဲ့ဒီကာလမှာဂျာလာပလေးသားသမီးတွေအတွက်အင်မတန်မှအကျိုးပေးပြီးတော့အင်မတန်ကံကောင်းတဲ့အချိန်ကာလဖြစ်တယ်ဒါမုတ်ဥတကားလေးကိုညွှန်ပြတာပေါ့နော်မုတ်ဥလေးမိုးဒကားလေးပေါ့ဒါလေးကနေရာအသစ်တွေကိုပြောတာပေါ့လုပ်ငန်းအသစ်တွေကိုပြောတာပေါ့ပတ်ဝန်းကျင်အသစ်တွေကိုပြောတာပေါ့ဒါဒီကတော့အကောင်းတာပေါ့အင်မတန်အသစ်တွေကောင်းတတ်တယ်အဲ့တော့လက်ရှိလုပ်ငန်းတွေထွက်ပြီးတော့တခြားလုပ်ကိုပြောင်းမယ်ရွှေ့မယ်ကောင်းပါလေအဆင်ပြေတယ်လက်ရှိလုပ်ငန်းတွေတခြားလုပ်ကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတယ်ကောင်းတယ်အလုပ်တွေရတာမျိုးတွေရတတ်တယ်ကောင်းတယ်နေရာအသစ်ကိုသွားပြီးတော့တာဝန်ထမ်းဆောင်ရတတ်တယ်အဲ့ဒီနေရာအသစ်ကပို့ပြီးတော့အကျိုးပေးကံကောင်းအောင်မြင်မှုရနိုင်တတ်ပါလေနောက်တစ်ခုကဒီကလာမှာတဲ့ကြာသာပလေးသားသမီးတွေအတွက်ကြိုက်တဲ့တကားကိုသွားခောက်ပါနော်ကြိုက်တဲ့တကားကိုသွားခောက်အဲ့ဒီတကားဒီသူ့အတွက်လက်ကြီးကောင်းတဲ့အခွင့်အရေးဆိုတဲ့တကားတွေဖြစ်နေတတ်တယ်။ဟောဂျာလာပလေးသားသမီးတွေအတွက်သူကနေရာတိုင်းမှာတဲ့အောင်မြင်မှုရတတ်တယ်။ဒါဘယ်နေရာရဲ့လို့မဟုတ်ဘူး။ဘယ်အလုပ်ကိုပဲရှာရှာလွယ်လွယ်ကူကူနဲ့အလုပ်တွေရတတ်တယ်။ကောင်းကောင်းမွန်မွန်အလုပ်တွေရတတ်တယ်။အကျိုးပေးတဲ့အလုပ်ဖြစ်တတ်ပါလေ။နောက်ပြိပခရီးတဲ့နိုင်ငံသားနဲ့ပတ်သက်တဲ့ခရီးတို့ထွက်ရတာတို့သွားရတာတို့ဒါဂျာလာပလေးသားသမီးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကြော်ပလေးသားသမီးတွေဟာဒီကလာမှာအလုပ်နေရာတိုင်ခင်းအကျိုးပေးတယ်လို့ပဲပြပါခရီးတို့နိုင်ငံသားခရီးနဲ့ပတ်သက်ရင်လည်းတေချာပေါင်းအကျိုးပေးကံကောင်းအောင်မြင်မဲ့အချိန်ကာလဖြစ်ပါလေ။အဲတော့မှဒုတ်ကဲခွက်ကဲဓာရဲ့ကျဲလေးမျိုးရှိတယ်။အဲ့လေးမျိုးထဲမှာကျတော့ကျဲကကျတော့ဒင်းကားပြားပေါ့နော်ဒင်းကားပြားနမိတ်ကကျတော့ငွေကြေးဥစ္စာဒဏ္ဍာရီကိုညွန်ပြ။အဲတော့ကိုကငွေကြေးဥစ္စာဒဏ္ဍာရီကကိုကမလိုချင်တာတောင်မှအတင်းလာပေးတာလို့မလိုချင်တာတောင်မှအတင်းလာပြီးတော့လက်ထဲမှာထည့်တာမျိုးတွေဖြစ်တယ်။ဒါတော့ကြာလာပလေးသားသမီးတွေအတွက်ကွာငွေမလိုခြင်းဘူးဆိုရင်တော့မှငွေမလိုအပ်ဘူးဆိုရင်တော့မှကိုယ်ကူညီပေးမဲ့လူတွေပံ့ပိုးပေးမဲ့လူတွေအဲ့လိုမျိုးမျိုးစုံကြုံတွေ့ပြီးတော့အင်မတန်မှကံကောင်းတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလေ။အဲ့တော့ဒါလာပလေးသားသမီးတွေအတွက်ငွေကြေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတဲ့အချိန်လို့နားလည်ပါ။ပတ်စံလွယ်လွယ်ကူကူရှာလို့ဖွေလို့ရတတ်တယ်။ငွေရှာလို့လွယ်တတ်တယ်ပေါ့နော်။ငွေရှာလို့လွယ်မယ်ဒီနေ့ကငွေရှာလို့အင်မတန်မှလွယ်တတ်တဲ့အချိန်ကာလဖြစ်ပါလေ။ငွေရှာလွယ်တယ်။နောက်တစ်ခုကကိုကအများသူများကိုပေးစရာတွေကမ်းစရာတွေအကျွေးတွေပေါ့နော်အဲ့လိုမျိုးတွေရှိတယ်ဆိုရင်လည်းပဲလွယ်လွယ်ကူကူပေါ့နော်ချောချောမမောပြန်ပြီးတော့ပေးနိုင်တာမျိုးတွေဖြစ်တတ်တယ်မခက်ခဲဘူးပေါ့နော်ငွေကြေးနဲ့ပတ်သက်ရင်အဆင်ပြေတယ်နောက်တစ်ခုကအောင်မြင်မှုအောင်မြင်မှုကအနုပညာနဲ့ပတ်သက်တဲ့ကိစ္စတွေစာပေဂီတယတပေါ့နော်အနုပညာနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်အောင်မြင်မြင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေအဲ့တော့စာအုပ်ထုတ်ဝေရေးလို့နော်စာအုပ်ထုတ်ဝေရေးလို့အဲ့လိုမျိုးတွေကောင်းပါလေပညာရေးနဲ့ပတ်သက်တဲ့ကိစ္စတော်တော်လေးကိုထူးထူးကျွန်တော်အောင်မြင်မဲ့ကံတာတာမျိုးတွေရှိတယ်အကျိုးပေးကံကောင်းပြီးတော့လွယ်လွယ်ကူကူနဲ့အောင်မြင်မှုရတဲ့အချိန်ကာလဖြစ်ပါတယ်အဓိကတော့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေအောင်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ချစ်သူကပေးတဲ့ကျင်နာမှုချစ်သူကပေးတဲ့เนาะမျောလင်းချက်တွေချစ်သူကပေးတဲ့လက်ဆောင်တွေအဲ့ဒါတွေဝင်လာတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်เนาะအဲ့တော့အင်မတန်မှအခြေအနေအောင်ရင်းနဲ့ပတ်သက်တဲ့ကံတာတာကောင်းတယ်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကံတာတာကောင်းတယ်ဂျာသာပလေးသားသမီးတွေကအဲ့တော့ဂျာလာပလေးသားသမီးတွေအတွက်ဘလို့ပြုတ်မှုကျင့်ကြံနေတိုင်းရမလဲဆိုတော့စွန့်စားတဲ့အချိန်ကာလဖြစ်ပါတယ်စွန့်စားပါစွန့်စားပါနော်ခရီးသွားမယ်လို့စိတ်ကူးတယ်ဆိုရင်ရဲရဲသာသွားအလုပ်တွေချောက်မယ်ဆိုရင်ရဲရဲသာချောက်အာငွေကြေးနဲ့ပတ်သက်ပြီးတော့ငါအကူအညီသွားတောင်းမယ်ဆိုရင်ရဲရဲသာသွားတောင်းနော်အဲ့တော့ဘာပဲလုပ်လို့ရဲရဲသာလို့ရဲရဲလို့တေချာပေါအောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကာလမှာကိုယ့်အတွက်အကျိုးပေးတဲ့အကြောင်းနေနဲ့ညီညွတ်ရောင်းတို့နောက်အဝါရောင်းတို့အကျိုးပေးပါတယ်အဝါရောင်းလေးတွေညီညွတ်ရောင်းလေးတွေဝတ်ပါဆောင်းပါနောက်ထီတို့တာတွေကန်သမဲထိုးတာတွေကိုဝါသနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေတွေက3စာ5စုံတို့5စာ3စုံတို့3ငါအတွဲတို့စတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဇီးသီးရှစ်လုံးကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ဒါတော့ဂျာတာပတိသာသမိတွေအတွက်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်တောက်ကြသာသမိတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ခွဘလာ10လုံးရဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒီနမိတ်ထဲမှာကျွန်တော်တို့ကောင်းကင်မှာတက်တန်ပုံမှာပေါ့နော်တက်တန်ပုံမှာခွဘလာ10လုံးရှိတယ်ဟောက်မှာဆိုရင်တော့
အကျင့်လေမယားနှစ်ယောက်ကပျော်ရွှင်နေတဲ့၎င်းတို့ဤသားသမီးတွေကလည်းစိတ်ချမ်းသာပျော်ရွှင်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်တော့အမိုးခေါင်မိုးနီနီလေးနဲ့အိမ်လေးတစ်လုံးနဲ့ရှိတယ်ပေါ့အဲ့တော့တောက်ကြသားသမီးတွေလည်းကြားလာတဲ့တေတော်နမိတ်ကခွဲပလား10လုံးဆိုတော့အရင်ကတော့အင်မတန်မှစိတ်ချမ်းသာအင်မတန်မှပျော်ရွှင်ရမယ့်အချိန်ကာလကိုရောက်ရှိမှာဖြစ်ပါတယ်နော်ဒီထဲမှာဆိုရင်တော့အရင်ကတော့သူကတက်တက်ပေါ်မှာခွဲပလားတွေညွန်ပြတယ်ဒါကြောင့်မလို့ဒီကလာမှာတောက်ကြသားသမီးတွေတွေကိုမျောလင်းနေတဲ့စီပွားရေးကိုမျောလင်းနေတဲ့ငွေကြေးကိုမျောလင်းနေတဲ့လုပ်ငန်းဆောင်တာတွေမှာတည်တည်တသာအဆင်ပြေမဲ့အချိန်ဖြစ်တယ်။သူကမျောလင်းချက်တွေပြေးမှာကိုမျောလင်းတာတစ်ခုနောက်ရလာတာတစ်ခုအဲ့လိုမဟုတ်ဘူး။ကိုသွားကျင်တဲ့ခရီးရာတစ်ခုကိုတကယ်သွားတဲ့ခရီးရာတစ်ခုအဲ့လိုမျိုးမဟုတ်ဘူး။တောက်ကြသားသမီးတွေတဲ့ကျတော့ကိုမျောလင်းတဲ့အရာရမှာကိုမျောလင်းနေတဲ့အရာကိုကစိတ်ချမ်းသာခြင်းတွေကိုမျောလင်းနေတာလားဒါဆိုရင်စိတ်ချမ်းသာခြင်းတွေကိုရှိကိုရောက်လာမယ်။တော့စီးပွားရေးနဲ့ပတ်သက်တဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုကိုကမျောလင့်နေတာလားဒါဆိုရင်တော့စီးပွားရေးနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့ပတ်သက်တဲ့အကြောင်းအရာတွေအောင်မြင်မှုတွေကိုရှိကိုရောက်လာတတ်တဲ့အချိန်ကလာဖြစ်တယ်ကိုကမိသားစုကိုမျောလင့်နေတာပေါ့မိသားစုနဲ့အေးအေးချမ်းချမ်းနေခြင်းနဲ့မိသားစုနဲ့အဆင်ပြေပြေနေခြင်းနဲ့မိသားစုလေးဖြစ်ခြင်းနဲ့ဆိုရင်ကိုဖြစ်ခြင်းနဲ့မိသားစုဒေတာပေါင်းရရှိတတ်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့ဒီကလာမှာတောက်ကြသားသမီးတွေအတွက်ကိုယ့်ရဲ့မျှော်လင့်ချက်တွေတစ်ခုတစ်ခုဖြစ်လာတတ်တဲ့အချိန်ကာလဖြစ်တယ်။ကံကောင်းတတ်တဲ့အချိန်ကာလဖြစ်တယ်။အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အိမ်တော်တဲ့တောက်ကြသားသမီးတွေဆိုရင်တော့သားသမီးတို့ယဉ်သွေးရတနာတို့ရတတ်တယ်။သားသမီးယဉ်သွေးရတနာရတတ်တယ်။ဟိုအိမ်နေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေအိမ်ရောင်းတာတို့အိမ်ဝယ်တာတို့နော်နေရာထိုင်ခင်းဖန်တီးတာတို့တည်ဆောက်တာတို့ဆိုမှအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။တောက်ကြသားသမီးတွေအတွက်အင်မတန်မှဒီကလာမှာစီးပွားရေးလုပ်ငန်းတွေတိုးချဲ့ပြီးတော့လုပ်ကင်တင်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအင်မတန်မှအဆင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းဖြစ်တတ်တယ်မိသားစုစီးစီးလုံးလုံးညီညီညွတ်ညွတ်ဖြစ်မဲ့အချိန်ကာလဖြစ်ပါတယ်ဝေးဝါနေတဲ့မိသားစုတွေပြန်ပြီးတော့နှီးစပ်တတ်တယ်ကွဲကွာနေတဲ့ချစ်တဲ့မိသားစုတွေနဲ့ပြန်လည်ပြီးတော့ဆုံတိရတတ်တဲ့အချိန်ကာလဖြစ်မယ်အဓိကတော့အိမ်ဝယ်နိုင်တာတို့အိမ်ဝင်တာတို့အိမ်ကိစ္စတွေစာချုပ်ချုပ်ဆိုရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တတ်ပါတယ်နော်ငယ်ရသူတွေရဲ့အခြေအနေအရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့တောက်ကြသားသမီးတွေအတွက်ပေါင်းစည်းခြင်းချစ်ခင်ခြင်းအစဉ်ပြေခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့အိမ်အောင်ကြတတ်တယ်ပေါ့နော်။တောက်ကြသားသမီးတွေရုပ်တည်းရဲ့အစီအစဉ်မရှိအိမ်အောင်ကြတတ်တဲ့အချိန်ကာလဖြစ်ပါတယ်။အိမ်အောင်တဲ့တွေကတော့သားသမီးရင်သွေးရတနာကြတတ်တယ်။အခြေအနေနဲ့ပတ်သက်ရင်တော့ကံကောင်းတဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အရာအနေနဲ့အစိမ်းရောင်အပြာရောင်အကျိုးပေးပါတယ်။အဲ့တော့အစိမ်းရောင်လေးတွေအပြာရောင်လေးတွေဝတ်ပါဆောင်းပါနောက်ထီထိုးတာတွေကန်သမ်းမဲ့ထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ၄စာ6စုံတို့6စာ4စုံတို့6446စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုသေသီး6မျိုးကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်ကဲစနေသားသမီးတွေအတွက်တဲတော်နမိတ်ကတော့တတဝါဆိုတဲ့နမိတ်ဖြစ်ပါလေနော်တော်ဝါတဲ့မျောစင်ကတ်ကြပါလေနော်မျောစင်တော့ရဲတိုက်ကြီးရဲ့ခေါင်းမိုးပေါ့နော်ပြိုကျတတ်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်ရဲတိုက်ကြီးတခုပြိုကျတယ်ခေါင်းမိုးကြီးကိုကျွန်တော်မိုးကြိုးတွေပြစ်လိုက်တယ်ပေါ့နော်မိုးကြိုးပြစ်လိုက်တဲ့အခါကျတော့အဲ့ဒီရဲတိုက်ကြီးတခုပြိုကျတယ်သင်္ကေတနမိတ်ဖြစ်ပါတယ်ရဲတိုက်ကြီးကပြိုကျတယ်ပြိုကျပြီးတော့အထက်ကလူနှစ်ယောက်ပေါ့နော်လွင့်စင်ကျလာတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒါကြောင့်မလို့စနေသားသမီးတွေအတွက်နမိတ်ရဆိုရင်တော့နမိတ်ကနည်းနည်းညံ့တယ်။ဒီနမိတ်ကဘာကိုညွန်ပြကျင်တာလဲဆိုတော့အမိုက်ကစာပြီးတော့ပြတ်တက်မီးလောင်တတ်တယ်။အမိုက်ကစာပြီးတော့ပြတ်တက်မီးလောင်တတ်တယ်။ပြဿနာသေးသေးလေးရနေပြီးတော့ပြဿနာအကြီးဖြစ်သွားတတ်တယ်။အိမ်တော်ရေးစီးပွားရေးလူမှုရေးငွေကြေးနဲ့ပတ်သက်တဲ့ကိစ္စအားလုံးပေါ့နော်။ပြဿနာသေးသေးလေးရနေပြီးတော့ပြဿနာအကြီးကြီးဖြစ်သွားတတ်တဲ့အချိန်ကာလဖြစ်တယ်။သူကအကြီးအကဲတွေနဲ့အဆင်မပြေဖြစ်တတ်တဲ့ကာလဖြစ်ပါလား။စနေသားသမီးတွေကအိမ်မှာဆိုရင်အိမ်ကအကြီးအကဲတွေ။အလုပ်ထဲမှာဆိုရင်အလုပ်ထဲကအကြီးအကဲတွေ။သူတို့တွေနဲ့ကိုယ်နဲ့ဒါအဆင်မပြေဖြစ်တတ်တယ်။သူတို့ကကိုယ်အကြီးမရဘူး။သူကလည်းသူတို့ကိုကြီးမရဘူး။အဲ့လိုမျိုးတွေဖြစ်တတ်တယ်။ဒါကြောင့်အကြီးအကဲတွေနဲ့ပတ်သက်ပြီးတော့ပြောတာဆိုတာလုပ်တာကိန်းတာလေးတွေမှာအထူးသတိထားတဲ့အချိန်ကာလဖြစ်ပါလား။တော့စနေသားသမီးတွေတွေတဲ့ဒီကာလမှာတဘာဝဘေးအန္တရာယ်နဲ့ပတ်သက်ရင်အထူးပြုစိုက်တင်တယ်။တဘာဝဘေးအန္တရာယ်ကြုံတတ်တယ်။အဲ့တော့တဘာဝဘေးအန္တရာယ်ဆိုတာတဘာဝဘေးအန္တရာယ်ပေါ့နော်အဲ့ဒါလေးတွေအထူးသတိထားတဲ့အချိန်ကာလဖြစ်တယ်။နောက်လှေကားအတက်အစင်းတွေပေါ့နော်နည်းနည်းဂယုဆိုင်ပါစနေသားသမီးတွေကလှေကားပေါ်ကနေပြီးတော့ဒလိန်ခောက်ကြီးပြုတ်ကြတာတို့နော်လှေကားတစ်ခုခုဖြစ်ပြီးတော့အောက်ကိုချီကျော်လက်ကျော်ပြုတ်ကြတာတို့အဲ့လိုမျိုးလေးတွေကြုံရတတ်တဲ့အချိန်ကာလဖြစ်တယ်။
စနေသားသမီးတွေအတွက်ဒီကာလမှာယောက်ျားတယောက်နဲ့မိန်းမတယောက်နဲ့စောက်ထိုးဖြစ်နေတဲ့နမိတ်ဖြစ်တဲ့အတွက်စနေသားသမီးတွေရဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စဆိုရင်အထူးသတိထားသင့်တယ်။လင်းနေမယားရှာနေသွားဆိုသလိုပဲတယောက်နဲ့တယောက်စောက်ထိုးဖြစ်နေတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်။ဒါမှမဟုတ်ဒီကာလမှာစနေသားသမီးတွေအတွက်လုပ်ငန်းမတိုးချက်သင့်ပါဘူး။အလုပ်အကိုင်းအပြောင်းရွှေ့တွေမကောင်းသေးပါဘူး။ပတ်စံကြီးတာအာမခံတာလုံးဝမလုပ်သင့်ပါဘူး။လောင်းကစားဖြတ်တိုးစီဖြတ်နှမ်းစီးပွားရေးနော်အဲ့ဒါတွေလုံးဝအကျိုးမပေးသေးတဲ့အချိန်ကာလဖြစ်ပါတယ်နော်ဒီကာလမှာအခြေအနေအရင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လေလူကြီးမိဘနှစ်ဖက်မိဘတွေကိုအကြောင်းပြုပြီးတော့အခြေအနေအရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆောစနေသားသမီးတွေကဒီကာလမှာဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲဘယ်လိုလုပ်ရမလဲဆိုရင်ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုပ်ပေါ့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုပ်ဆိုတော့အစီအစဉ်မဆွဲနဲ့ပလန်တွေမဆွဲနဲ့ဟိုလိုလုံးမယ်ဒီလိုလုံးမယ်ဘာပြင်ဘာလုံးမယ်လို့အစီအစဉ်တွေမဆွဲနဲ့ပေါ်လာတဲ့အချိန်တွေပေါ်မူတည်ပြီးတော့အကောင်းဆုံးဖြစ်အောင်စ조사အားထုတ်တဲ့တဲ့အချိန်ကာလဖြစ်ပါလေနော်အဲ့တော့ဒီကာလမှာကော့တဲ့အကျိုးပေးတဲ့အရောင်တွေနဲ့အဖြူရောင်တို့အနဲ့ရောင်လေးတွေအကျိုးပေးပါလေအဲ့တော့အဖြူရောင်ဝတ်ပါအနဲ့ရောင်ဝတ်ပါထီတော့တာကိုဝါသနာပါလေမိတ်ဆွေတွေခွန်စားနှစ်စုံနှစ်စားခွန်စုံခွန်နှစ်အတွဲစားတဲ့ထီနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ဖီနဲ့နွားနို့နဲ့ကော်ဖီတစ်ခွက်နွားနို့တစ်ခွက်ကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ဒါစနေသားသမီးတွေကတော့ဒီကာလမှာဖြတ်ခနဲ့ပေါ်ဆက်ခနဲ့လုပ်ပါငိမ့်ငိမ့်နေပါစီးပွားရေးမတိုးချဲနဲ့လောင်းကစားတွေပါလေမလုပ်ပါနဲ့နော်။ဟောဓာရုဇာမနောဝညာဓာရုဇာဝိတ္တန်နိဓာရုဝမနောဓာရုရာဇာမနောဝညာနဲ့ဓာရုရာဇာတံမုခာနိသရမနဲ့အာဂိတပစ္စည်းယေနာပစ္စေယောပစ္စယနိုင်တိတော်နိုင်တိတော်ဘာဝနိမရှိမယအလုံးမဲမင်္ဂလာပါခင်ဗျာဘုရားဆက်ပေးကြတော့ကျွန်တော်တို့ရဲ့မေသိန်းခါချက်လည်းကနေတင်ဆက်ပေးနေတာဖြစ်ပါတယ်